တခက်တခါကလူချက်များခဲ့တဲ့ခပောင်း secret ကြောင့်ပြောချင်တယ်ဗျပြည်လန်း6မိုင်ကန်ပောင်းအောင်မှာခပောင်းလန်းဆိုတာရှိပါတယ်အမှန်ဆိုရင်ခပောင်းကလန်းနာမည်အသစ်ပါအရင်နာမည်လန်းနာမည်ဟောင်းက Martin Avenue ပါကိုလိုနီခက်ကအင်္ဂလိပ်အရာရှိတယောက်နာမည်ပေါ့ Martin လမ်းမှာကုမ္ပဏီပိုင်း secret ဆိုင်ရှိတယ်ဗျ1964ခုနှစ်မှာတော်လိုင်းကောင်စီကပြည်သူ့ဘဏ်သိမ်းတော့ Martin လမ်း secret ဆိုင်လည်းပါသွားပါလိမ့်တော်လိုင်းကောင်စီတူအုပ်ကထဘူအောင်ကြီးရဲ့ Industrial Development Corporation လို့ခေါ်တဲ့စက်မှုလက်မှုတိုးချဲ့လုပ်ကံရေး Corporation စတက်လာကလောက်ကို Secret စက်ရုံပါဝင်မြန်မာတနိုင်ငံလုံးကပြည်သူပိုင်သိမ်းခံရတဲ့စက်ရုံအလုပ်ရုံတွေရောက်သွားပါတယ်။ဘူနေဝင်းပြည်သူပိုင်သိမ်းတဲ့1964-65ကစပြီးမြန်မာတနိုင်ငံလုံးရဲ့စက်မှုလက်မှုရန်ရီယာတစ်ခုလုံးဗမုံလဲသွားပါတယ်။ဒါကြောင့်ဘူနေဝင်းရဲ့စတက်လာကကိုစောက်တလွဲဆိုပြီးတော့နာမည်ပြတ်ချို့ပေးခဲ့ပါတယ်။တော်လရင်ကောင်စင်ခေတောင်သူလက်သမားနှင်းတော်ဖလဲပွဲချင်းမှာခဲ့တဲ့ဒူယာခပောင်းအုံတော်ရနိုင်မယ်နဲ့ secret ကိုစက်မှုဝန်ကြီးဌာနလက်အောက်ခံစတာလာကကထုတ်ခဲ့တာပါ Martin Land secret ဆိုင်ကခပောင်း secret ကိုမဆလာခေတချောင်းလောက်ထုတ်ခဲ့တာပါဒါကြောင့်နဝရခက်မှာခပောင်းလန်းဆိုပြီးနာမည်ပေးလိုက်တာပါပြည်သူပိုင်သိမ်းထားတဲ့ရန်ကုန်ပခုတ်ကူဆိုင်ရုံနဲ့စေးပေါင်းရုံတွေကိုစက်မှုတအောက်စက်မှုစားကုန်အောင်ရောက်ခဲ့ပါတယ်ခပောင်းဆိုတာဗကိုးတိုင်းတောင်ကုတ်ခဲမှာရှိတဲ့ရွာကြီးနာမည်ပါခပောင်း secret ဟာအစီကံမပါတဲ့ secret ပါအစီကံဆိုတာ acetic ခေါ်ဓာတုအမြင့်တမျိုးနဲ့လောက်ထားတာပါဆလိတ်ငွေ့က acetic ကိုဖြစ်ပြီးမှလူပဇက်ထဲရောက်တာပါဆလိတ်ငွေ့မှာပါတဲ့ nicotine ပါဝင်ဓာတုပစ္စည်းကိုဖင်စီကံနဲ့ဆက်ယူထားလိုက်ပါတယ်ခပောင်း secret ကတော့ဖင်စီကံမပါတော့ virginia ဆေးရွက်ကြီးမီးရှို့ထွက်လာတဲ့ဆလိတ်ငွေ့ကိုလူအဆုတ်ထဲတန်းရောက်စေပါတယ်ခပောင်း secret ဟာဈေးချိုပေမဲ့မတော့ဖြစ်ပါဘူးစေးစာထွက်လွန်လို့ပါတဲ့တချို့ကတော့ secret စစ်တမ်းလေးနဲ့ဟန်ချကြတောင်းလဲရှိပါတယ်။ခပောင်း secret တကယ်ကြိုက်တဲ့သူတွေကဒူးရမကလို့ဘာ secret မှမတော့ဘူး။တို့ကတော့ခပောင်းမဲဆိုပြီးတော့ကြွေးကြော်ခဲ့ပါတယ်။မဆလာပြုတ်ကြတော့ခပောင်း secret လည်းခုခါပျောက်ဆုံးနေတာအတော်ကြာမြင့်နေပြီဖြစ်ပါတယ်။ခပောင်း secret နဲ့ပတ်သက်ပြီးအဲ့ဒီခက်ကိုမှီခဲ့သူတွေကအခုလိုမျိုးလဲပြောထားတယ်ဗျ။အဲ့ဒီတုန်းကအထက်တန်းကျောင်းသားဘဝမှာရှိတဲ့သူတို့ကကျွန်တော်ရှစ်တန်းရောက်တော့တဲ့ခပောင်းနှစ်လိပ်တမက်နဲ့ဝယ်တဲ့တရောရမ်းမိကျစ်လေးနဲ့အင်သာတဲ့ခိုးတောင်နေတာဆရာမီလို့အလှန်တန်းရှစ်မှာမတည့်ရက်အပြစ်ပေးခံရတဲ့အဲ့ဒီတုန်းကအတူအပြစ်ပေးခံရတဲ့တငယ်ချင်းတွေဘယ်ရောက်နေပါလဲတဲ့နောက်တစ်ယောက်ကတော့အခုလိုရေးထားပါတယ်ပြည်သူမိုင်းသိမ်းပြီးတဲ့တိုင်အောင်ခပောင်းတစ်ပုဒ်ကို25ပြားနဲ့တောက်ခဲ့ပူပါတယ်ခပောင်း secret ဟာရခိုင်ပြည်သူမိုင်းမသိမ်းမီကလန်ဒန် gold flake လို့အမည်ရတဲ့ secret လို့ထင်ပါတယ်တဲ့ကပီတန်ကြောင်ဒီကြောင်နဲ့စားတဲ့ secret တွေလည်းရှိခဲ့ပါတယ်ပြန်လည်းအမှတ်ရမိပါတယ်တဲ့ဆာယောယောချင်းမှာတဲ့တပူးကိုပုတ်ပန်းအုံတော်က45ပြားလုတ်သားကပြား50ခပောင်းကပြား60ဒူရအစီခံကပြား80နောက်ထပ်တဲ့ဒူရအစီခံပြုတ်အေးကတော့ဈေးမမမီတော့ပါဘူးတဲ့စားတော့တာနောင်နိုင်ငံခြား secret မျိုးစုံထိပေါ့ရန်ကုန်မြို့ထဲကလက်ရွေးစင်ရောင်းစိန်ဆိုင်မှာဝယ်တော့နေရင်ကတငယ်ချင်းတွေကပြောပြတာကတော့ secret ငွေကိုတဲ့ပါဇက်ကနေလက်မနှစ်သိခုံကိုမှုတ်ကြည့် secret အစီဂျိုးတွေတွေ့ရမယ်ဆိုပါလေအသက်ရှူလမ်းကြောင်းနဲ့အစုတ်ထင်းမှာဆိုရင်ဘလောက်တော့ဂျိုးတွေတက်နေမှာလဲအဲ့ဒီကလေးကစလိပြတ်သွားတာမယုံရင်စမ်းကြည့်ပါတဲ့ဒါကတော့တစ်ခက်တစ်ခါကနာမည်ကျော်ခဲ့တဲ့ခပောင်း secret ကြောင်းတင်ဆက်ပေးတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ